Fresh to the max. Kongso jinse pawine. Friends jinyu ate. Coffee free philo jamai ne nyu se. Tau chi lai ba. Friends jinyu ate. Tini mala shiyani nana bai ma myure thu da swa ja sin ni de twa. Shango pi pi san ya le sai ka le yin khi sin ni along go khita sai ngat tha ga ya le lu ti ya ba de. လင်းရင်ခီးစင်တွေထွက်ခွာဖို့နောက်ထပ်တနားရီလောက်အနည်းဆုံးကြာမယ်လို့ကြေညာထားပြီးပြန်လည်ထွက်ခွာမယ်အချိန်အတိအကျကိုကြေညာထားခြင်းမရှိသေးတာဖြစ်ပါတယ်။နနက်9နာရီခွဲခန့်မှာစီးနင်းတွေထူထပ်စွာကြာရောက်တဲ့အတွက်လင်းရင်ခီးစင်တွေကိုဆိုင်းငံ့ပြီးခီးတွေကိုလေးစိတ်ထဲမှာစောင့်ဆိုင်းစေခဲ့ကနနက်8နာရီခွဲလောက်မှာမြို့နှင်းတွေရှင်းသွားတဲ့အတွက်လင်းရင်ခီးစင်တွေကိုဘေးအနီးကင်းရှင်းစွာပြန်လည်
ူရဆိုင်နေတာလေမနေ့ကလည်းဖြစ်တာပဲလေဟုတ်ဆိုဒီလိုချင်အဲ့တော့ညီဖေးပါကွင်းရကိုကလီးယားဖြစ်သွားတော့အလုံးခက်ခွက်ပြုတ်လိုက်ပါလေအလုံးသွားနေပါပြီဟုတ်တော့တယ်ဆောတော့ပေါ့ဟုတ်ပါပြီအဲ၈နိုင်ခွဲလာစပြီအကုန်လုံးနေမြန်နေပြန်ထုတ်ရှားပါကြပါတမင်နယ်3ကနေထွက်ခွာမဲ့ပြရင်းလီကြောင်းလိုက်အများစုရဲ့ထွက်ခွာခြင်းကိုခိတဆိုင်ငံ့ထားခဲ့တာဖြစ်ပြီးခိတဆိုင်ငံ့ထားခဲ့တဲ့လေကြောင်းလိုက်တွေကတော့ MAI, Goren Myanmar Airline, Yangon Airways, FMI Airline တွေပဲဖြစ်ပါတယ်